အဲ့ဒါပြောရင်ကျွန်တော်တို့ကအရင်ပေါ့ကိုဗစ် -19 ကာလမတိုင်ခင်ပေါ့နော်2020 January February မှာပြန်ပြီးနည်းနည်းကြည့်ရအောင်အဲ့တော့ January February မှာကျွန်တော်တို့မှတ်တမ်းအရာပေါ့နော်ကျွန်တော်တို့ကြည့်တဲ့အခါမှာ January လမှာက4400ကျော်ထွက်တယ်ကြီးစရာတိတသမ9သန်းခန့်ဒါကျွန်တော်တို့ကတိမ်ပူဆောင်ပြီးနိုင်ခဲ့တယ်ဆိုတော့မှတ်တမ်းရတယ်နောက်တော့ February လမှာပြန်ကြည့်ရင်လည်း4498စီဒါတရက်ဖြန်းမြပေါ့နော်ထွက်တယ်တိတသမာ8တန်းဒိန်ပူဆောင်ခဲ့တယ်လို့ဒါကျွန်တော်တို့မှတ်တမ်းရပေါ်ပေါက်ပါတယ်နောက်တော့ COVID-19 ဟိုကမ္ဘာကပ်ရောဂါလို့ကြီးညာတာကမတ်စတာထဲမှာဒူရီချူအကြီးညာတယ်အဲ့ဒီအချိန်မှာကျွန်တော်တို့ရဲ့ရင်ထွက်က4295စီလောက်ပဲမတ်စတာမှာဖြန်းမြထွက်နိုင်တယ်ကြည့်တော့ဦးရတိတသမ6တန်းလောက်ပဲဒိန်ပူဆောင်နိုင်ခဲ့တယ်သူတို့တဲ့သဘောကဒီမတ်လရဲ့စောပိုင်းကာလမှာခီးသွားကဒီပြောင်းလဲမှုမတိတာပဲမဲ့မတ်လအလယ်ကနေနောက်ပိုင်းကာလမှာတတိပြီးကျဆင်းသွားတယ်လို့ဒါသုံးသပ်လို့ရတယ်ဒီမှတ်တမ်းရပြန်ကြည့်ရင်လည်း26 29 28 29 31တိတတိပြီးနဲ့ကျသွားတယ်ဘာကြောင့်လဲတော့ကဘာကယောဂါလို့ကြီးညာလိုက်တဲ့အချိန်မှာလူကြီးရဲ့ပူပန်မှုဖြစ်တယ်။နောက်တစ်ခုကသွာလာမှုတွေကိုဥပမာ5ယောက်တည်းမပူရလို့လူစုလူဝေးမလို့ရတာ၄နေရာကန့်သတ်မှုတွေဖြစ်လာတော့ဒါလည်းနည်းနည်းကြော့ကြသွားတဲ့အခြေအနေလို့ယူဆပါတယ်။တခါလေးလာပိုင်းကိုပြန်ကြည့်ရင်တော့ဒါအလွန်ဒါဟိုပြောင်းလဲသွားတဲ့လလို့ပြောရမှာဖြစ်တယ်။ဘာကြောင့်လဲဆိုဒီလထဲမှာပြန်ကြည့်ရင်ခန္ဓာ၃ခုတွေ့အမှတရက်ကနေ9ရက်အထိပေါ့နော်ဒါသင်္ကြန်ကာလမတိုင်ဘူးတရက်ကနေ9ရက်အထိမှာကျွန်တော်တို့ပြန်ကြည့်ရရင်စီးရကလည်းအိမ်မှာ2600ကျော်လောက်ပဲထွက်တယ်ခီးစရာသူကဓတ္တမ8တန်းပေါ့ဓတ္တမ8တန်းဆို8သိန်းကျော်9သိန်းနီးပါးပေါ့အခုအနေထားတော့ဖြစ်တယ်နောက်တစ်ခါ10ရက်ကနေ20ရက်ကအဲ19ရက်က home stay ပေါ့နော်အဲ့ဒါကတော့ဒါအနည်းဆုံးကာလကျွန်တော်တို့ရင်ရလေကျမရပါတနည်းကို389စီးလောက်ပဲထွက်တယ်ဒါကဘာနဲ့သွားပြီးတိုက်ဆိုင်နေလဲဆိုတော့ဒကြံကာလနဲ့တိုက်ဆိုင်ဒကြံကာလဖြစ်တဲ့အတွက်ဒီလိုပဲနှစ်တိုင်းနှစ်တိုင်းရင်စီးရအလွန်နေတယ်ဒီနှစ်မှာတော့ပုံနေတယ်389စီးထွက်ပြီမလူဘလောက်ပဲစီးတယ်ဆိုတော့သိင်္ဂနာမပြည့်တော့တဲ့တောင်းမနာလောက်ပဲကျွန်တော်တို့စီးတာကိုတွေ့ရတခါဟုတ်စီကာလာပြီးတဲ့20ရက်လေးလနေ30ရက်လေးလပြန်ကြည့်တော့ရင်စီကျွန်တော်တို့ဒီမှာဒါကျွန်တော်ဖြည့်မြတ်ယူထားလို့ပထမအဆုံးကျွန်တော်မှတ်ပြီးဒီလောက်ပါစ20ရက်မှာထွက်တာ1300ထွက်တယ်အဲ့တော့ကျွန်တော်တို့ကဘာကိုတွက်လိုက်လဲဆိုတော့ပထမအခက်ခဲတွေကြောင့်ရေလူသားတွေရဲ့အခက်ခဲပေါ်နိုင်တယ်ဆိုပါစို့1300ကျော်ဆိုရင်ဒါဟိုအရင်ထွက်တဲ့ဥည်ရဲ့3300ခိုင်နှုန်းလောက်ပဲရှိတယ်ဒီတော့ရေလူသားတယောက်ကတည့်ရမောင်းပြီးသုံးရနာမယ်ဆိုရင်ဒါအခက်ခဲဖြစ်လာတိုင်းနဲ့ဒါကြောင့်ဒါကိုရင်းနေဖို့စီးရုပ်ပြီးတော့ပြည့်စွဲခြင်းဒါကိုလုပ်ပြီးပါခီးသွားပြီးသူကတော့ဒါအနေနေတယ်သို့တော့ဟုံးစေးလဲပြီးပြီဆိုရင်ပို့ထွက်နိုင်တယ်လို့ကျွန်တော်အတီးပြီးပြီးတော့1300ကျော်အနေစတာကတလာလုံးဖြတ်မြဒီ20ရက်လေးလနဲ့30ရက်လေးလမှာဆိုဘလောက်တိဖြစ်လာလဲ1548စီးလောက်ဖြတ်မြထွက်တယ်ခီးသွားဥည်ရလည်းသူက2သိန်းကျော်လောက်ပြန်ပြီးတော့တိုးတက်လာတာကိုတွေ့ရတယ်ပြည့်ကျွန်တော်တို့မှတ်ထားတဲ့အတိုင်းဒီ home stay ပြီးရင်တော့လူတွေနည်းနည်းပြန်ထွက်မယ်ဆိုတော့ဖြစ်ခဲ့တယ်အဲဒါအပြင်လေးလပိုင်းကပြန်ပြီးတစ်လလုံးပြန်ချုပ်ကြည့်အရင်တော့ကျွန်တော်တို့4400ကျော်ပြေးနိုင်တဲ့ကားက1450ကျော် 1500 လောက်ပဲပြေးနိုင်ပြီးခီးသွားဥည်ရဒသမနော်3ဒါတိဖြစ်တယ်ဒါလည်းဖြမ်းမြယူလို့ဥမာပေါ့ဒကြနွက်ကာလကသူကတောင်းကနန်းပဲရှိတာဟုတ်ရှိတော့ဖြမ်းမြတရက်တရက်ကိုဖြမ်းမြယူရင်အရန်ကြသွားတဲ့သဘောတွေ့ရတယ်တခါငားလာပိုင်းပေါ့ငားလာပိုင်းမှာဘာတွေထူးခြားလာလဲဆိုတော့ကိုဗစ်ကိုကျွန်တော်တို့ကကာဝယ်ထိန်းချုပ်မှုအနေထားအရာဖြေလျှော့မှုတွေဒီလိုပေါ်လာတယ်အဲဒီသူ့ဘိုင်းနေမှာဆိုလုပ်ငန်းတွေစတယ်ဟိုက6လပိုင်းဆိုပူပြောင်းတာပေါ့လေဝန်ထမ်းတွေကိုတဝက်တရားနေအဲ6လပိုင်းဒီနေ့ကစပြည့်တက်တယ်လို့ပါလို့နော်အဲဒါကြောင့်9လပိုင်းမှာရင်စီးဖြမ်းမြ2545စီးလောက်ထွက်တယ်ခီးသွားဥည်ရလည်းအဲဓာတ်သမ6ခွန်တန်းဆိုတော့6သိန်းကျော်လောက်
ကျွန်တော်တို့ရင်းနေဒါကျွန်တော်တို့အရင်ရှိတဲ့အင်အားရဲ့အရှိဆက်၅ရာပဲနှုန်းတော့ဖြစ်တယ်၃နောက်9ရာဆိုကျွန်တော်တို့ပြင်းနေပြီခီးသွားဥယျာဉ်ပြန်ကြည့်ရင်ဒါသာသမာ၈တန်းဆိုတော့အရင်တည်းကျွန်တော်၄၉ရာပဲနှုန်းတော့ပြန်လဲတော့သွားလာနေကြပြီဖြစ်ပါလေအရင်ကကျွန်တော်တို့ကတနည်းဟုတ်တရားတိသာသမာ၈တန်းဆိုတော့၁၈ဒိန်အခုဆိုရင်ဟဲ့လား၈ဒိန်၉ဒိန်ဆိုတော့ဝယ်နီးပါတော့ပြန်လဲ